အာ <laughs> <laughs> းလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့စောကမြန်မာဖော်ဖော် channel လေးရတယ်ညှိုးစိုးလေးရပါတယ်ခင်ဗျာကျွန်တော်ဒီကနေ့မှာတော့ rheumatoid အတင်းအတင်းလေးတစ်ပုဒ်ကိုညျပြပေးသွားကြပါမယ်ခင်ဗျာအဓိကတွွင်းလက်ခန်းစစ်ကစားတာမှဖြစ်တဲ့ customer တွေအတင်းပြောင်းပြီးတဲ့နောက် rheumatoid ဟာဆက်တာပြီးကုန်တဲ့ဘက်စင်မှာ चू အမန်နီကို customer ရဲ့နေရာခွင်းလက်ခန်းစစ်တဲ့ကစားစီခဲ့ပါတယ်ဘလုံးပြေဆဲရွံ့မှုရှင်းထုတ်မှုကြားပြတ်လူယူမှုဖြတ်ထုတ်မှုဂိင်္ဂန်းတွေအားအချင်းကြီးစရာကောင်းခဲ့ပြီးတကယ်ကိုကျွတ်စင်ကြီးလိုတော့မှပြောလို့ရနေပါတယ်ကို့ချင်းပြေးအပဝင်ကစားခဲ့ပြီး ကက်စမေရိုရဲ့နေရာကိုသူနဲ့အစားထိုင်နိုင်မှုဆိုတာကဖြစ်နိုင်နေဆိုတာကိုတတိပြခဲ့တာပါ။ဒီရတီမာမထင်မဲ့ပဲကက်စမေရိုအကြောင်းကြီးဖြစ်လာပြီးတဲ့နောက်ဂျူဝါမန်နီကမြန်မြန်ဆန်ဆန်ပဲနေရာယူပြီးဖြစ်လာခဲ့ပါတယ်။မနီကာပွဲကပုံစံတိုင်းလာဆိုရင်သူကပွဲလေကန်စီမှာပင်လယ်ကစားရဖို့တော့ရှိနေပါလေ။ကွင်းကြီးတွေမှာသူကကောင်းကောင်းလုံးပြနိုင်ရင်တေချာပေါက်အဲ့ဒီနေရာကသူ့အတွက်ပိုင်စားဖြစ်လာမှာပါ။ကာမာဗင်ဂါကလည်းတိုက်စစ်နဲ့ခန်းစစ်ကိုလိုက်ပါကစားပေးပြီးဘောက်တူဘောက်ကိုကောင်းကောင်းလုံးပြနိုင်ခဲ့ပါလေ။ဂျူဝါမန်နီကိုလည်းသူကကူညီနိုင်ခဲ့လို့မိုဒရစ်ကိုလည်းကူညီပေးနိုင်ခဲ့တာပါ။ ကမာပင်ငါးရယူရတဲ့တောင်းကပိုကြီးမားတယ်လို့တောင်းပြောရမှာလားပါပဲ။သူကတိုက်စစ်ကိုရောခံစစ်ကိုပါခွင့်ပြုရပြီးသူလှုပ်ပေးရတဲ့ဖန်ရှင်ကပိုများပါတယ်။ဂျူာမန်နီကတော့ခံစစ်ကိုအားပြုကစားခဲ့ပြီးကိန်းငန်းချက်လက်တွေရသူ့ရဲ့ခံစစ်ပိုင်းဆွမ်းဆောင်ရီကအတော်လေးကိုကောင်းခဲ့ပါတယ်။ဂျူာမန်နီနဲ့ကမာပင်ငါတို့အတွက်ကအနာကရီယျမက်ထရစ်ပြဲလေရဲ့အဓိကအတောက်တွေမြစ်ဖြစ်လာနိုင်ပြီးကမာပင်ငါကဆိုရင်အတက်က၃၁နှစ်ဂျူာမန်နီကအတက်၃၁နှစ်ပဲရှိသေးတယ်လို့ရီယျမက်ထရစ်အတွက်တော့ကာလရှိအခေါ်ရမယ်ဒုတိယဖြစ်လာမယ့်အပြင် โมดริชเนี่ยครุโดไม่ใช่တော့လေအခြေမှလဲအမ <close> ားခံကစားသမားတွေဖြစ်လာမှာပါတိမ်ကြခင်အနာကတ်မှာရီယဲควินเล่ကိုပြင်းတိချက်ပတ်နှကောင်လွှတ်မိုးနေမှာမြင်ရတော့မှာပဲဖြစ်ကြောက်တင်းများရေးဒီမှာပဲ妮โกချုပ်လိုက်ပါတယ်ခင်ဗျာជីစုနားစင်ခဲ့ကြရတဲ့ပိတ်တဲ့တယောက်ချင်းစီတိုင်းကို Jesus อทูတင်ရှိပါတယ်နောက်ရတွင်มาလဲဇနင်းกองများစွာကိုตัดเส็บပြมาဖြစ်လို့ကျွန်တော်ရဲ့ channel นี้ကို like กัน subscribe တွေလုံးပြီးခဲ့ကြပါအောင်လို့တောင်းဆိုရင်အစီအစဉ်นี้ကိုဒီမှာပဲကျမ်းသာလက်ရပါတယ်ခင်ဗျာ